အားလုံးပဲမင်္ဂလာပါပုံမြမ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ပေါ့ပါဆိုတဲ့နာမည်ကိုကြားလိုက်တာနဲ့အထာကြကြကစားတတ်တဲ့တရေနီရီရဲ့ကွင်းလေဖန်တီးရှင်တယောက်ကိုမြင်အောင်မိမှာပါတိကျတဲ့ပေးပုံမှုစမ်းပြတဲ့လေစားမှုတွေအပြင်တေချာတဲ့ဂိုးကန်သွင်းမှုတွေကိုပြည်လုပ်တတ်တဲ့ပြင်သစ်ကစားသမားတယောက်လည်းဖြစ်ပါတယ်ဒီနေ့မှာတော့ကမ္ဘာအဆင့်ကွင်းလေကစားသမားတယောက်လို့သတ်မှတ်နိုင်တဲ့ပေါ့ပါနဲ့ပတ်သက်ပြီးထူးခြားချက်ခုနှစ်ခုကိုတင်ဆက်ပေးဖို့အတွက်ရွေးချယ်ပေးတာပါတယ်ဘာလို့ဖြစ်မလဲဆိုတာကိုတော့ DVD လေးကိုအဆုံးထိကြည့်ရှုပေးဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာကမ္ဘာတစ်လောကဘောလုံးလီပေါင်းစုံရှန်နဲ့ကာစီနိုတို့ကိုအွန်လိုင်းပေါ်မှာကစားခြင်းနဲ့ဆိုရင် WA44 agent ကိုတတိယလိုက်ပါအကောင့်တစ်ကိုငွေ1000ကျပ်ကစတင်ဖွင့်လှစ်နိုင်ပြီးယူနစ်အသွင်းထုတ်တွေကို24နာရီပြုလုပ်နိုင်ပါတယ်ဒီဖုန်းနံပါတ်တွေကနေတစ်စက်ဉာဏ်စံစိတ်ချရတဲ့ WA44 agent ကိုဆက်သွယ်နိုင်ပါတယ်နံပါတ်1 PR လိုကိုစံနမူနာထားသူ United ရဲ့အားထားရတဲ့ကွင်းလယ်ကစားသမားပေါ့ပါစံထားရတဲ့ကစားသမားကတော့ဂျူဝင်တက်ရဲ့ကွင်းလယ်ကစားသမား PR လိုပဲဖြစ်ပါတယ်ပေါ့ပါတယောက်ကံကောင်းခဲ့တယ်လို့လည်းပြောလို့ရပါတယ်။ဘာလို့လဲဆိုရင် PR လိုနဲ့အတူဂျူဝင်တက်အသင်းမှာအတူတွဲဖက်ကစားခွင့်လည်းရခဲ့ပါတယ်။ဒါအပြင်ပေါ့ပါကပြာလုံးနဲ့ဂျူဝင်တက်အသင်းမှာတွဲကစားခွင့်ရခဲ့တာကကျွန်တော်အတွက်စုလက်တစ်ခုပါပဲ။သူကကျွန်တော်အားကြအတူယူခဲ့ရတဲ့သူတယောက်ပါ။တယောက်ကများဘသူကကမ္ဘာအကောင်ဆုံးကစားသမားလေးလို့မေးရင်ပြာလုံးလို့ပဲချက်ချင်းပြင်မိပါပါလို့ပြောကြားခဲ့ပူပါတယ်။နံပါတ်1မန်ယူသင်းရဲ့ပထမဆုံးကျောနံပါတ်6ဝက်ကွင်းလည်းကစားသမား United ကိုပြောင်းရွှေ့ကြေး Euro 105သန်းနဲ့ရောက်ရှိလာတဲ့ပေါ်ပါဟာရရောက်ချင်းနှစ်မှာပဲကျောနံပါတ်6ကိုဝစ်ဆင်ခဲ့ပြီးတော့မန်ယူအသင်းတပိုင်းတစ်လျှောက်ပထမဦးဆုံးကျောနံပါတ်6ကိုဝစ်ဆင်ခဲ့တဲ့ကွင်းလည်းကစားသမားတယောက်အဖြစ်စီးရင်ဝင်ခဲ့တာလည်းဖြစ်ပါတယ်ပေါ်ပါ United အသင်းကိုမရောက်မီကကျောနံပါတ်6ကို Brown နဲ့ Evans တို့ကလည်းအဆက်ဆက်ဝစ်ဆင်ခဲ့ကြပေမဲ့ထိုသူတွေကတော့နောက်တန်းကစားသမားတွေပဲဖြစ်ပါတယ်နံပါတ်3 UEFA တနစ်တာအကောင်ဆုံးအသင်းရဲ့ဒုတိယအသက်အငယ်ဆုံးကစားသမားပေါ်ပါဟာ2015ခုနှစ်ကဂျူဝင်တက်အသင်းမှာကစားနေခဲ့စဉ်မှာ UEFA ရဲ့တနစ်တာအကောင်ဆုံးအသင်းမှာရွေးချယ်ခံရစဉ်ကအသက်22နှစ်အရွယ်သာရှိနေသေးခဲ့တာလည်းဖြစ်ပါတယ်။ဒါအပြင် UEFA ရဲ့ဘလုံးသမိုင်းတစ်လျှောက်မှာအသက်18နှစ်နဲ့စီးရင်ဝင်ခဲ့တဲ့လီယိုနယ်မက်ဆီပြီးရင် UEFA တနစ်တာအကောင်ဆုံးအသင်းရဲ့ဒုတိယအသက်အငယ်ဆုံးကစားသမားတစ်ယောက်အဖြစ်စံရင်တင်နိုင်ခဲ့ပြီးတော့ရွေးတူကစားသမားတွေထဲမှာလည်းအကောင်ဆုံးဆိုတာကိုတက်တည်ပြနိုင်ခဲ့တာဖြစ်ပါတယ်။နံပါတ်4လုံလောင်ဝရီယပြင်းထန်သူတစ်ယောက်ပေါ်ပါဟာယမန်ရန်ကကွင်းအတွင်းစမ်းဆောင်ရေးကြာဆင်းတဲ့အခါမျိုးတွေမှာဝေဖန်သူတချို့ကတော့ပေါ်ပါကပွဲပေါ်အာယုံဆူဆိုင်မှုမရှိဘူးဘောလုံးကစားတာထက်အလှပလုပ်ပြဖို့ပဲအာယုံဆိုင်နေတဲ့အသင်းစိတ်ဓာတ်မရှိဘူးဖသဖြင့်ပြောဆိုတာတွေမျိုးကိုလည်းကြုံရတတ်ပါတယ်ဒါပေမဲ့ training queen တွေကပေါ်ပါရဲ့ပြင်းပြင်းထန်ထန်အားထုတ်မှုတွေကိုဝေဖန်သူတွေမသိရလဲဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါအပြင်ပေါ်ပါဟာအသင်းရဲ့ training ချိန်တွေအပြင်ကိုပိုင်ကာယနီးပြဆရာတယောက်နဲ့အားလက်ချိန်တွေမှာလည်းကြံ့ခိုင်မှုတွေအတွက်လေ့ကျင့်လျက်ရှိသလိုအာဟာရပညာရှင်တယောက်ယောက်ကိုသူ့အတွက်တည်တံ့ငှားပြီးတော့ကျမရေကစား view ဆိုင်နေတာကိုကြည့်ရင်သူ့ရဲ့လုံလဝရိယကိုသိရှိနိုင်တာပဲဖြစ်ပါတယ်နံပါတ်5 Twitter မှာပထမဆုံးပုံတူ emoji နဲ့ဂုံပြုခံရသူကွင်းထဲမှာခြေစွမ်းပြရအောင်တာမကဘဲနဲ့စမ်းပြတဲ့စပင်းမုံဒီဇိုင်းတွေကိုပရိသတ်တွေမယိုးနိုင်အောင်ထားပြလေးရှိတဲ့အပြင်မင်းသားတယောက်လိုစတိုင်ကြကြနေတတ်တဲ့ပေါ်ပါကိုဆိုရှယ်မီဒီယာတွေမှာဘလုံးပရိသတ်တွေတာမကအခြားနယ်ပယ်ကပရိသတ်တွေကပါ follow အများပြားလုပ်ထားကြတာဖြစ်ပါတယ်ဒီလိုမျိုးဆိုရှယ်နက်ဝါမှာနာမည်ကြီးနေတဲ့အတွက် Twitter ဝန်ဆောင်မှုတွေကပေါ်ပါကိုပုံတူ emoji ပြုတ်လုပ်ပြီးတော့ဂုံပြုပေးခဲ့ပါတယ်ဒါအပြင်ပေါ်ပါအနေနဲ့ Premier League ကစားသမားတွေရဲ့မှာပထမအဦးဆုံး Twitter မှာ emoji နဲ့ဂုံပြုခံရတဲ့ကစားသမားတယောက်လည်းဖြစ်လာခဲ့ပါတယ်နံပါတ်6အဆင်နယ်ဖန်တယောက်ဖြစ်ခဲ့သူပေါ်ပါနဲ့ပတ်သက်ပြီးတော့အားလုံးမမျှော်လင့်ထားတဲ့အချက်တစ်ချက်ဖြစ်နေမယ်ဆိုတာအသေးချာပဲဖြစ်ပါတယ်ပေါ်ပါငယ်စဉ်ကအာဆင်နယ်ပရိသတ်တယောက်ဖြစ်ခဲ့တာပဲဖြစ်ပါတယ်ပေါ်ပါကကျွန်တော်ငယ်ငယ်တုန်းကပြင်သစ်မှာအာဆင်နယ်အသင်းကအရင်နာမည်ကြီးနေတဲ့အချိန်ပြနီးပြအာဆင်ဝင်ကပြည်သစ်လူမျိုးပြီးတော့ Henry VR နဲ့ PF2 တို့အာဆင်နယ်အသင်းရဲ့အကောင်ဆုံးကစားသမားအများစုကပြင်သစ်သားတွေပါအဲ့တော့ပြင်သစ်သားဖြစ်တဲ့ကျွန်တော်လည်းအာဆင်နယ်ပရိသတ်ဖြစ်ခဲ့တာမဆန်းပါဘူးဒါပေမဲ့ခင်ဗျားတို့သိထားရမှာကအခုချိန်မှာကျွန်တော်ယင်နေကအသင်းကတော့ United ပဲဖြစ်နေဆိုပြီးတော့ Interview တစ်ခုမှာပြောကြခဲ့ပူပါတယ်နံပါတ်9အမွန်ညီနှစ်ယောက်ရဲ့အကူပေါ်ပါနဲ့ပတ်သက်ပြီးနောက်ထပ်အံ့အားသင့်စရာအချက်ကတော့အမွန်ညီနှစ်ယောက်ရှိတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။ပေါ်ပါမှာ Matthias နဲ့ Florenti ဆိုတဲ့အမွန်ညီကိုနှစ်ယောက်ရှိပါတယ်။ပုံပြီးထူးခြားတာကတော့သူတို့နှစ်ယောက်စလုံးဟာ professional ဘောလုံးသမားတွေပဲဖြစ်ပြီးတော့ Tirreni Club အသင်းတွေမှာကစားနေကြသူတွေပဲဖြစ်ပါတယ်။ဒါပြင်သူတို့ညီကို၃ယောက်စလုံးဟာပျော်ပျော်နေတဲ့သူတွေပဲဖြစ်ပြီးဂီတနဲ့အကဝါဒနာပါရာမှာလည်းအတူတူပဲဖြစ်တယ်လို့သိရပါတယ်။ပေါ်ပါဟာ United အတွက်သူ့ရဲ့အစွမ်းအစာတွေကိုအကောင်းဆုံးအသုံးတော်ခံနေပြီးတော့တရဲနီတို့ဝေးကွာနေတဲ့ Champions League ကိုတိုက်ယူရမယ့်တိုက်ပွဲတွေအတွက်အရေးကြီးဆုံးစစ်တေတော်တူဦးလေးဖြစ်နေပါပြီ။ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့ပေါ်ပါနဲ့ပတ်သက်ပြီးထူးခြားတဲ့အချက်ခုနှစ်ချက်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အခုလိုမျိုးစိတ်ဝင်စားစရာအားကစားဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဗောမြမာ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe ပြုလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ဗျာ။